အားလုံးမင်္ဂလာပါကျွန်တော်ကတော့အားလုံးသိကြတဲ့အတိုင်းပေါ့နော်မက်စလင်းပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုကတော့ကျွန်တော်ပထမအပိုင်းအတင်ထားတဲ့ Super EP1 ကိုကျွန်တော်တို့ဒီနေ့ဗီဒီယိုကတော့ Super EP2 ပေါ့နော်ဆိုတော့အားလုံးသိကြတဲ့ကျွန်တော်တို့ Super EP2 တင်တော့မှာပေါ့ဆိုတော့ Super EP2 မှာကျွန်တော်မနေ့ကဟို Super EP1 မှာတော့တူထားတဲ့ mind နဲ့မှာပါလာတဲ့ lapis lazuli ရဲ့lazuli ရဲ့ဒီမှာကြောက်တယ်ကြောက်သဲကြောက်တယ်ရလာတယ်အဲ့ဒါနဲ့ကျွန်တော်ဒီတင်ဗီဒီယိုမှာတော့ဘယ်လိုပြောရမလဲကျွန်တော်တို့အဲ့ကျွန်တော်အိမ်သားမှာပေါ့နော်ညှော်စင်တစ်ခုစောက်မယ်ပါညှော်စင်စောက်မယ်ကျွန်တော်ရှင်းထားပါပါတယ်ညှော်အဲ့တော့ကျွန်တော်တို့စားစောက်လိုက်ကြတာပေါ့နော်အဲ့ဆိုတော့နေနေညှော်ပစိန်နေရှိအပစိန်ရှိရနော်ဒီစိန်နဲ့လက်ကိုပေါင်းအောင်မကနာလေးကွင်းတွေထဲမှာဝင်ပြီးတော့ပေါင်းလာအောင်အစိမ်းနဲ့လည်းကိုပေါင်းရမယ်ရှင်။အပြင်ဆိုင်ရလာမယ်နော်။အော်မိညာကြောက်တာကြောက်ပစိမ်းကြောက်ပိတ်ကလည်းဝမိညာ။အဲ့တော့တသားလေးထည့်ထားလိုက်မယ်နော်တသားပစ္စည်းလေးတွေကို။တဲကြောက်လို့ဘာလို့လဲလွန်းလို့မှာ။မသိဘူးမသိနိုင်ဘူး။အလီကားတော့အထူးသဖြင့်လိုတယ်ဗျ။လေကားကဟွာလောက်ရပြီ22ခုလောက်ရပြီ။ကာရဲ့နော်ချက်ရပြီဒါပဲဆိုတော့ကျွန်တော်တို့ကအရင်ဆုံးကြောက်စင်ကြောက်နေစားလို့မရဘူးဆိုတော့ကျွန်တော်တို့တက်သားတူရမှာပေါ့တက်သားနဲ့ပဲစားလို့ရမှာလေမျောစင်ကကြောက်ကြီးနဲ့စားလို့ရင်သိစံမပြေဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့အားကြောင့်မို့ကျွန်တော်တို့ကတက်သားနဲ့စားမှာကျောင်းနေလို့ဗျာမိုင်းနဲ့မှကြောက်သွားတူးသွားတာဗျာဟိုဘာလဲပိတ်ကက်စ်ကုန်တာပိတ်ကက်စ်ကြီးကလည်းနည်းနည်းတော့သေးမှမုန်တာကြီးကိုအခု3ခုတော့မှဆိုတော့မိုးချုံနေတော့မနေ့ကမှပဲလာလို့တော့မနော bro ကျွန်တော်လည်းထုံးစံတိုင်းပေါ့နော်အိတ်လိုက်ကြတာပေါ့ respawn ဝင်လာမှာနေလိုက်အိဆိုတော့ဝါဘနောတဒိုင်လေလုံရပြီဆိုတော့ကျွန်တော်တို့တဒိုင်နဲ့အရင်ဦးဆုံးအရင်ဦးစွာကဲအဲ့ဒါဆိုတော့ကျွန်တော်တို့ကျွန်တော်တို့ဘောနောလာဆောက်มาဗျဒါလေးဆောက်ပြီးတော့မဟုတ်ဘကန်းကိုသွားလာလို့ရအောင်လုပ်ထားမှာဗျအဲ့မှလွယ်ကူတသားရဲ့သွားတူလို့ရမှာဟုတ်တယ်နော်ဘရိုလည်းဒီဗီဒီယိုကြိုက်နေတဲ့ဆိုလို့ရှင်ကျွန်တော်ကို like and subscribe လေးနှိပ်ပြီးသွားကြပါနော်အင်းဘီနာအကောင့်လေးလည်းကတောင်းလို့နေပါအောင်နှိပ်ကြပါအောင်အဲ့မှဗီဒီယိုအသစ်တင်နိုင်သိရမှာလေနော်အားလေးလုံးမမေ့ပါနဲ့ကျွန်တော် channel ကိုကြည့်ရှုအားပေးတဲ့ပရိသတ်တွေပြောချင်ပါလားကြာပြီဒါတော့လောက်နေစမ်းမိပါလားဒီနေ့ဗီဒီယိုကတော့ကျွန်တော်တို့ဗောနော်အဲ့မျောစင်လေးကိုပြောင်းဆောက်သွားမှာပေါ့ပြောင်းစင်ပြီးတော့လို့ရှင်တော့နောက်နေ့ကျရင်ကျွန်တော်နောက် EP3 ကိုတင်ပေးပါမယ်ရရနော်အခုစပယ်နဲ့ရှုပ်ခုရပြီစပယ်နဲ့ရှုပ်ခုဆိုတော့ကျွန်တော်အိမ်မင်းတော့မျောစင်လေးဆောင်မှာနော်
Not been a lot of you say me, Mama. Try you by your cap, you know, special is our mama. Bye, come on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 , come สรอจนาโลทีมยอซีมาเตยเนี่ยบาจายช้องจีบ่ดอจนาสอดนะเนาะทีมยอซีอ่ะอืมอืมประมาณนี้อ่ะนะอ๋ออบรุจนาเปียวมุโล จีมูเทพี่ซอมโลจีมูเทพี่ซอมมั้ยซะอะไรขณะซิมันก็เลยเอาไปมาจนเราจีมูป่ะมั้ยครับจีมูอย่าบลาวที่อย่างนั้นแล้วสู้จีเลนว่ะบ่เนาะลั้นซาอีอไม้ซาอีลงอ่ะสเปเชียลไอ้ป่ะมั้ยสเปเชียลป่ะมั้ยอันนั้นมาเทไล่ไปซะวินป่ะวินป่ะมั้ยวินป่ะมั้ย What lens are you selling?
So, ayo, brutal solution, yeah. You know, I use a town back play, you know, I video. Video, oh my, you know, I use a town link. Town is a one, no? No, video, I'm a chubby about, you know, that, not even my video, they mean me. I video that GB or that little, I don't know. I moved down here. What is it? If we do, they are the love of it. Yeah, I don't just show you. I don't just do my mama.